တရုတ်နိုင်ငံဝူဟန်မြို့ကစတင်ခဲ့တဲ့ကိုဗစ် -19 ရောဂါဟာတကမ္ဘာလုံးမှာပြန့်နှံ့ကူးစက်နေပြီးအခုဆိုရင်တနင်္လာနေ့ကြာမြင့်လာခဲ့ပြီဖြစ်ပါတယ်အာရှအာဖရိကဩစတြေးလျဥရောပနဲ့အမေရိကတိုက်တွေထိတိုင်အောင်ကူးစက်ပြန့်နှံ့နေခဲ့တာဖြစ်ပြီးစက်တင်ဘာ13ရက်နေ့ထိကမ္ဘာတဝန်းမှာကူးစက်ခံခဲ့ရသူဦးရေဟာ29သန်းနီးပါးရှိနေခဲ့ပြီဖြစ်ပါတယ်တည်ဆုံးသူရေအတွက်ဟာ9,004,569ဦးရှိဖြစ်ပါတယ်ပြန်လဲတက်တာကောင်းမလာသူဦးရေ23,000နီးပါးရှိပါတယ်အမေရိကန်ပြည်ထောင်စုဟာယောဂကူးစက်ခံရသူ6,600,662ဦးရှိပြီးတည်ဆုံးသူရေအတွက်ဟာ39,818ဦးရှိပြီဖြစ်ပါတယ်အမေရိကန်ပြည်ထောင်စုဟာမြန်မာနိုင်ငံနီးတူကိုဗစ် -19 ဒုတိယလှိုင်းကိုကြုံတွေ့နေရပြီးဒီလိုအခြေအနေမျိုးမှာအမေရိကရောက်မြန်မာတွေအနေနဲ့ဒီကိုဗစ်ကရောဂါဆိုးကာလကိုဘယ်လိုရင်ဆိုင်နေကြရလဲနဲ့ဘယ်လိုလှုပ်ရှားရုန်းကန်နေကြရသလဲဒီကြောင့်ရနေပတ်သက်ပြီးအမေရိကန်ပြည်ထောင်စုနယူးယောက်မြို့မှာနေထိုင်တဲ့မတ်ရင်မိုးကအခုလိုပြောပါတယ်ကျမကတော့နယူးယောက်စီးရီးမြို့နယူးယောက်မြို့မှာနေတာလေနယူးယောက်မြို့မှာနေတယ်ဆိုတော့ကျမတို့ကတော်တော်လေးဆိုးခဲ့တဲ့အချိန်တွေကရှိခဲ့တယ်နယူးယောက်မြို့မှာအာလုပ်တယ်လေးပြင်ပေးတဲ့အခါကျတော့ quarantine အနေနဲ့အကုန်လုံး3လ4လလောက်ကိုအိမ်ထဲမှာနေရတယ်နေရတဲ့အခါကျတော့ကျမတို့ကဘာကိုအဓိကလိုက်နာလဲဆိုတော့ CDC ရဲ့ guideline ကိုလေသူတို့ပြောတတ်တဲ့အတိုင်းလိုက်ပါတယ်ကျမတို့အပြင်မထွက်ဘူးလုံးဝနောက်ပြီးတော့ဟိုဈေးဝင်ရေဥပမာအိမ်မှာ3ယောက်ရှိရင်တယောက်ယောက်ပေါ့ဘုမတယောက်ယောက်ပဲတော့ဝင်ပြီးပေါ့အမအပြင်ထွက်ရင်ကျမတို့က mask ဝတ်တယ်အမြဲတမ်းနောက်တော့လက်အိတ်တွေလည်းဝတ်တယ်ဈေးဝင်ပြီးတော့နောက်ဈေးတော့ဝင်တဲ့အခါလေး super market တွေမှာတယောက်နဲ့တယောက်က6 feet distance အဲ့လိုမျိုးလုပ်ပေးထားတယ်အရင်လိုအပ်မှာပဲအပြင်ကိုထွက်တယ်အဲ့တော့ကနောက်ပြီးတော့ကျမတို့ New York City မှာအရင်ဖြစ်တာလေအရင်ဖြစ်တယ်ဆိုတော့ရထားတွေလေးအကုန် subway တွေလေးပိတ်တယ်ကားတွေလေးအမ bus ကားတွေလေးလုံးဝဟိုတရှိုးတွေလေးတရှိုးပဲဘတ်တရှိုးပဲအဲ့လိုမျိုးဖွင့်တဲ့အခါကျတော့အတက်နိုင်ဆုံးအိမ်မှာနေကြတယ်နောက်ပြီးတော့ဟင်းအိမ်မှာနေတာကတခါလေဟိုစပါလေအပေါင်းမှန်ပါဖြစ်ဖြစ်မဖြစ်ဖြစ်ကျမတို့ဗီတာမင်စီတော့အမြဲတမ်းတောက်တယ်ဗီတာမင်စီရှာလို့မရရင်တောင်းကျမတို့ကဟိုသင်ပြအံပြရည်ဖြစ်ဖြစ်ဟိုပါလေအေးအချင်းဗီတာမင်စီပါတဲ့အောက်ဆောင်မခိုင်းချင်းလေးတော့ပါတော့ကျမတို့စုတွေတောက်တယ်ပုံမှန်ကိုဗစ်ဒုတိယလိုင်းအပြင်မီးလောင်ကျွမ်းနေမှုကြောင့်မီးခိုးငွေ့တွေပြန့်နှံ့နေတဲ့ကယ်လီဖိုးနီးယားမှာနေထိုင်တဲ့ကိုကျော်တင်ခကတော့သူနေထိုင်ဖြတ်တန်းနေရတဲ့သူ့ရဲ့နေရက်တွေကိုအခုလိုပြောပါတယ်ကယ်လီဖိုးနီးယားမှာတခြားအမေရိကဟိုတခြားပြည်နယ်တွေနဲ့ဆာလို့ရှိရင်ကယ်လီဖိုးနီးယားမှာကျွန်တော်တို့မှာဟိုတပူပေါ်နှစ်ပူဆင်းသဆိုလို့ဖြစ်ကြတယ်။ဘာဖြစ်လို့လဲဆိုတော့ကိုဗစ်ကြောင့်ကျွန်တော်တို့မှာဟိုသွားရလာတာသတိထားနေရတာတမျိုးနောက်တစ်ခုကကျွန်တော်တို့ဟိုအခုကယ်လီဖိုးနီးယားမှာဟိုမီးလောင်နေပေါ့နော်ကယ်လီဖိုးနီးယားမြောက်ပိုင်းမှာဟိုမီးလောင်တာအနည်းစင်ရဲ့ဆက်ပဲဒီနေ့အထိကျွန်တော်တို့ဘာတပြည်နယ်လုံးဆိုရင်လည်းဒီဟိုမီးခိုးတွေဖုံပြီးတော့ကြာတွေဖုံကျွန်တော်တို့အဲ့ဒီလေးကိုယူနေရတယ်။လူတွေကနေတစ်ဆင့်တစ်ဆင့်ကူးစက်မှာကြောက်တာနဲ့ကားလေးထွက်မအောင်ဖြစ်ဘူးစတူဒီယိုလည်းပိတ်တယ်ဆိုတော့အဲ့လိုပေါ့ stay home ပေါ့နော်အိမ်မှာပဲနေရတာပေါ့အိမ်မှာတည်းရမန်ကအပြင်ဈေးထွက်ဝယ်တာရှိတယ်ဈေးထွက်ဝယ်တာရှိတော့အဲ့လိုမျိုးပေါ့ကိုယ့်ကိုဟို mask တက်ပေါ့ဒီမျက်နှာဖုံးတက်ပြီးသွားရတယ်နောက်ဟာသွားပြီဆိုရင်သွားပြီးတော့ပြန်လာလို့ရှိရင်လည်းအဲ့လိုပေါ့ဖက်နက်တွေပါဆိုရင်လည်းအပြင်မှာချွတ်ပေါ့အိမ်ပြင်မှာချွတ်ပြီးတော့ဟို6တော့ဆေးစရာအပြင်မှာအိမ်ပြင်မှာထားထားလိုက်တယ်ဟို6တော့ဆေးရမယ်ဒီရေတွေပါတွေရစဟိုအဲ့ဖက်နက်တွေပါလည်းအပြင်မှာချွတ်အဲ့တော့အပြင်ကပြန်လာတာနဲ့အိမ်နဲ့မဝင်ရင်အိမ်မှာလက်တွေခြေထောက်တွေအကုန်လုံးအပြင်မှာဆေးပြီးမှတကားဖွင့်ပေါ့နော်တကားဖွင့်ပြီးတော့မှအိမ်နဲ့ဝင်ကျွန်တော်နောက်ပြန်လာပြီဆိုရင်ဈေးဝယ်ပြီးပြန်လာပြီဆိုလို့ရှင်လဲဟောအသီးနှံဝယ်လာပြီအသီးနှံနေဆိုရင်လဲဟောဆေးကြောပေါ့ဗျာရေစိန်ထားပေါ့အဲ့လိုမျိုးဟိုခဏလောက်အဲ့လိုမျိုးပေါ့ဟိုပလတ်စတစ်ပါကြီးဆိုလို့ရှင်လဲဒီမှာလွှတ်ပြပေါ့ဒါမိုက်ပေါ်နေတယ်မိုက်ပေါ့အမိုက်ပါတခါလေးအပြင်ကိုတခါလေးထုတ်ပြီးလွှတ်ပြပေါ့အဲ့လိုနေရတယ်ခင်ဗျဟိုတနေ့တနေ့ကတော့ဒါကတော့ဟိုဒီမြန်မာပြည်မှာရှိတဲ့ဟိုဒီလိုမျိုးပေါ့ဟိုလူတွေတိုင်းမှာပဲအကုန်လုံးဒါဟိုသက်ဆိုင်ရာထုတ်ပြန်တဲ့ညွန်ကြားရက်တွေကဟိုအကုန်လုံးလိုက်နာနေရတာပါပဲပြောရမစအပြင်ထွက်တဲ့ခါမှလည်းမလိုအပ်ဖ ೇನೆ အပြင်ထွက်တာမျိုးမရှိပါဘူးဒီမှာလဲဟိုစားတော့ဆိုင်ရင်ဆိုရင်လည်းဖွင့်ခွင့်မရှိဘူးလေ
နော်လူတွေလည်းဟိုအပြင်မထွက်ကြတော့မလန်းနေတယ်6ကတ်လို့ပေါ့အဲ့လိုမျိုးပါပဲအားလုံးကတော့အရင်ပထမ line လုံးကလိုပဲဟိုသတိထားပြီးတော့နေကြတယ်ဟိုကိုယ့်ကိုအကာအကွယ်လေးနေကြတယ်အပြင်မထွက်ကြဘူးမလို့ပါပဲねအဲတခုရှိတာကျွန်တော်တို့တခုတော့ကောင်းလာတော့ဟိုဒီအချိန်မှာကိုကျွန်တော်တို့အရင်ပထမတစ်ခေါက်ပြီးတော့လို့ဟိုအိမ်သားဆုံးဆက်ကူလေးပြက်လက်တာမျိုးတွေတော့မရှိတော့ဘူးဈေးတွေမှာကျွန်တော်တို့လူတလောက်သွားဝယ်လို့ရတယ်နောက် hand sanitizer တွေเนาะ hand အဲ့မှာဆိုရင်ပြောသလိုဆို hand gel ပေါ့เนาะhand gel တွေပါတယ်ဆိုလို့ရှင်လဲဒါလက်စီပါတယ်ဈေးဘူးအတွက်ကိုဒါ hand gel ပါတယ်ဆိုရင်လဲဟိုလိုတလောက်ဝယ်လို့ရပါတယ်ဒီနောက်ပိုင်းမှာတို့လဲဟိုအလင်းမီအောင်ဟိုထုတ်လုပ်နိုင်တယ်ပေါ့ကောင်းတာတော့ဘာဆိုအိမ်ထဲမှာဟိုအတက်နိုင်ဆုံးဟိုနေနိုင်တော့အကောင်းဆုံးပါပဲအခုကျွန်တော်တို့လဲဒီမှာဟိုအားလုံးဆက်ဆက်ရရဟိုတရီဝရိယနဲ့เนาะအကာအကွယ်နဲ့နေကြသလိုဟိုမြန်မာပြည်တွေကလူတွေလဲဒီလိုပဲနေကြလိမ့်မယ်လို့ပြောနေပါတယ်ဟိုဒီကိုဗစ်ကကြီးမကြမီအမြန်ဆုံးเนาะအားလုံးကြုတ်ဒီကိုဗစ်ကကြီးကိုကျော်လာနိုင်ကြပါစေလို့ဆုတောင်းပါတယ်ကျေးဇူးတင်ပါတယ်အလုတ်ကိုင်းခွင်လန်းမဆုံးရှုံးခဲ့ပေမဲ့ကိုဗစ်ကြောင့်စိုးရိမ်နေရတယ်လို့ဘလော်ရီတာမှာနေထိုင်တဲ့မက်ခင်ယူယူကလည်းအခုလိုပြောပါတယ်ပြောရမယ်ဆိုရင်ကျွန်တော်တို့အခုချိန်ထိတော့ဟိုအခက်အခဲတွေ့ရပါဘာမှမရှိသေးဘူးကိုယ်ကတော့အလုတ်ကတော့နေတိုင်းလုပ်ရတယ်ယောဂမကူးခံသေးသေးရတော့အခက်ခဲမရှိဘူးလို့ပြောရမှာပေါ့နော်အခက်ခဲရှိကြတဲ့လူတွေလည်းအများကြီးရှိပါတယ်ဒါပေမဲ့ကျွန်တော်ရဲ့ပတ်ဝန်းကျင်မှာတော့တိတ်မရှိဘူးအဲ့ဒါတွေဟိုဟာအခက်ခဲရှိတဲ့လူဆိုတာတွေလို့ပေါ့အခုမှရောက်ခွာစားလူတွေအခက်ခဲရှိမယ်အလုတ်ပြုတ်ကြမယ်ပြီးတော့ဟို visit နဲ့လာပြီးတော့visit visa နဲ့ပဲနေပြီးတော့ပေါ့နော်နေထိုင်ခွင့်မရှိတဲ့အတွက်သွားလာတာတွေဒါဒုက္ခရောက်မယ်အဲ့အဲ့ဒါမျိုးလူတွေအခက်ခဲတအားရှိတယ်ကျွန်တော်ကြောင့်ရောက်တာလည်းအရန်ကြာနေပြီလေဟိုတော့ယောဂမကူးသေးတဲ့အတွက်ဒုက္ခမရောက်သေးဘူးလို့ပြောတာယောဂကူးတဲ့လူတော့ဒုက္ခရောက်ကုန်ရတာပေါ့နော်ကျွန်တော်လည်းအရန်ကိုဆင်ကျင်နေရတယ်မိသားစုဝင်ချင်းချင်းတော်မှာတိတ်ရောရောနောနောမနေရဘူးပေါ့နော်ဒီကယောဂကြီးကိုထိန်းနိုင်ဖို့ဒီကမ္ဘာလုံးကခက်ခက်ခဲခဲကြိုးစားလှုပ်ဆောင်နေကြရတယ်အမေရိကရောက်အမတိုင်းဝိုင်းတွေအနေနဲ့လည်းကယောဂစူးကြီးကူးစက်မှုခံရအောင်သူတို့ရဲ့နေ့စဉ်ဘဝတွေရင်ဆိုင်ဖြတ်တန်းနေကြရတဲ့ဆိုတာသူတို့ရဲ့ပြောစကားတွေကတတ်တည်ပဲဖြစ်ပါတော့